အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အောက်တိုဘာ9ရက်နေ့မှာဆုံးသက်သွားခဲ့တဲ့ရောပါတိုက်လုံးရဲ့ transfer window တစ်ခုလုံးပိတ်သွားတဲ့အချိန် Premier League Club မှာတော့ Chelsea အသင်းကငွေအများဆုံးသုံးတဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့ပါတယ်အင်္ဂလန် Premier League အသင်းတွေအတွက်ဘယ်အသင်းကအများဆုံးလဲဆိုတဲ့စီးတွေကိုထုတ်ပြန်ကြေညာခဲ့ရမှာChelsea ကကစားမတွေအတွက်226တန်းထိသုံးခဲ့တာပါဆိုတော့ Frank Lampard ရဲ့အသင်းကနွေရာသီမှာငွေတွေအများကြီးသုံးပြီးတော့ကစားမတွေကိုဖြည့်တီးပေးခဲ့တာပါဒါအပြင် Manchester City ကလည်း168တန်းပါနောက်ခံလူ Ruben Dias အပါအဝင်ထိပ်တန်းကစားမတွေအများစုကိုခေါ်ယူဖြည့်တင်တာပြီးတော့ဒုတိယအများဆုံးသုံးခဲ့တာပါ Aston Villa အသင်းကလည်းဟိုတနေ့က Liverpool ကို9-2နဲ့နိုင်ခဲ့တယ်လို့သူတို့အနေနဲ့လည်းထိုက်တဲ့နဲ့သုံးဆွဲမှုတွေပြုလုပ်ခဲ့ပြီး85တန်းတီသုံးခဲ့ပါတယ်သူရဲ့နောက်မှာတော့ Leeds United က84.5တန်း Wolverhampton က83.6တန်းနဲ့ Liverpool အသင်းကတော့81တန်းကျော်သုံးခဲ့တာပါပြီးတော့မှ Arsenal အသင်းကလည်း81.5တန်း Everton က65တန်း Tottenham Hotspur က62တန်းUnited ကတော့54တန်းသုံးခဲ့တာလည်းဖြစ်ပါတယ်ဒါထိပ်ဆုံး10တန်းပေါ့အောက်ဆုံးသင်းတွေမှာဆိုရင် West Ham ကတန်း20ပြီးတော့မှ Brighton က73.5တန်းနဲ့ Burnley ကတော့တပြားမှမသုံးမဲနဲ့ Premier League ရဲ့ဈေးကွက်တစ်ခုကိုအဆုံးသတ်ခဲ့တာပါဥရောပပြိုင်ပွဲတစ်ခုလုံးမှာငွေတွေအများကြီးအပြိုင်လိုက်သုံးနေတဲ့အချိန်ကိုဗစ်ကာလကြောင့်အခက်အခဲတွေရင်ဆိုင်နေရတဲ့အချိန်မှာ Real Madrid အသင်းက2019-2020 ခုနှစ်ရဲ့ဘဏ္ဍာရေးရှင်းလင်းတာမှာအမြတ်ငွေယူရိုတန်း200ကျော်ရခဲ့တယ်အဓိကကိုဗစ်ကာလအတွင်းမှာကလပ်သေးရဲ့ Santiago Bernabeu ကိုအစိမ့်မြင့်ပြုပြင်ခဲ့သလိုကစားသမားတွေလုံးဝမခေါ်ခဲ့တာပါReal ကကစားသမားတွေရောင်းချမှုကနေယူရိုတန်း100ကျော်ရရှိခဲ့သလိုအငှားချတဲ့အခါမှာရတဲ့ဝင်ငွေတွေနဲ့ပေါင်းလိုက်တဲ့အခါမှာစုစုပေါင်းတန်း200ကျော်ထိရခဲ့တာပါဒါဟာကိုဗစ်ကာလမှာတော်တော်ကိုမှတ်တမ်းကောင်းကိုပိုင်ဆိုင်ခဲ့တဲ့ Florentino Perez ရဲ့အသင်းပါနောက်တစ်ခုကတော့အခုဘာဆိုနာအသင်းဘက်ကလူငယ်ကစားမလေး Ricky Puig နဲ့ Araujo ဆိုတဲ့ chart လေးနှစ်ယောက်ကိုတင်းကြီးမှာမှတ်ပုံတင်လိုက်ပြီးဆိုတော့ဒီကစားမနှစ်ယောက်ဟာဘာဆိုနာအသင်းမှာ Ronald Koeman အတွက်အသုံးချဖို့အတွက်ပြင်ဆင်ထားတဲ့ဒီနေ့ရာသီ Senior အသင်းမှာပါမဲ့ကစားမနှစ်ယောက်ပဲဖြစ်ပါတယ်လာမယ့်ရာသီမှာဒီကစားမတွေရဲ့ခြေစွမ်းပိုင်းကိုတွေ့ရတော့မှာဖြစ်ပါတယ်တစ်ချိန်တည်းမှာပဲဒိမတ်တိုက်စစ်မှု Martin Braithwaite ကဘာဆိုနာအသင်းရဲ့ကျော်နံပါတ်9ကိုဝစ်ဆင်သွားမှာပါLuis Suarez ထွက်သွားတဲ့ကျော်နံပါတ်9ကို Martin Braithwaite ကဝစ်ဆင်မှာပါ Braithwaite ကဘယ်လောက်ဆိုးလဲဆိုရင် Messi ရဲ့ကျော်နံပါတ်10တောင်မှတကယ်လို့ထွက်သွားလို့ရှိရင်သူ့ကိုပေးပါဆိုပြီးတောင်းဆိုမှုကြောင့်ဘာစီလိုနာပရိသတ်တွေတော်တော်များများရဲ့မျက်မုံးကျိုးမှုကိုခံရတယ်နောက်ဆုံးမှာတော့အခု Luis Suarez ရဲ့ကျော်နံပါတ်9ကိုသူစတင်ဝစ်ဆင်ခွင့်မှာရမှာဖြစ်ပါတယ်နောက်ဘာစီလိုနာအသင်းဘက်က Dembele ရဲ့အပြောင်းအရွှေ့ကိုပိတ်ပင်ခဲ့တဲ့အတွက်စိတ်ပြက်လျက်ရှိတယ်ဆိုပြီးတော့ပြင်သစ်တောင်ပန်ကစားမကဆိုတဲ့ဒီက Dembele ကိုယ်တိုင် Premier League က Manchester United ကိုပြောင်းဖို့သဘောတူခဲ့တဲ့အချိန်ကလပ်အသင်းဘက်ကသူ့ရဲ့အပြောင်းအရွှေ့ကိုပိတ်ပင်ခဲ့တယ်ဆိုပြီးတော့ပြင်သစ်မီဒီယာတခုမှဖော်ပြထားတာဒါပေမဲ့တချို့ report တွေမှာကျတော့ Dembele မပြောင်းလို့ဒီတစ်ဖက်က Memphis Depay ကိုသူတို့မရတာလို့ပြောထားပေမဲ့ဘာစီလိုနာကသူ့ကိုပြောင်းခွင့်မပေးခဲ့ဘူးအထူးသဖြင့်သူတို့တောင်းဆိုထားတဲ့တောင်းဆိုမှုတွေကအများများတဲ့အတွက်သူထွက်ခွာခွင့်မရခဲ့ဘူးဆိုပြီးတော့သူကတော့ညှင်းဆိုခဲ့တာပါ Juventus ကကွင်းလက်ကစားမ Sami Khedira က2021ခုနှစ်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့သူ့အနေနဲ့အသင်းကထွက်ခွာသွားမယ်ကလပ်သင်းဘက်ကသူ့ကိုထွက်ခွာခွင့်ပေးဖို့ကြိုးပမ်းခဲ့ပေမဲ့အသင်းနဲ့သူ့ဘက်ကြားမှာညှိနှိုင်းလို့မရသလိုအသင်းသစ်ရှာဖွေဖို့လည်းခက်ခဲတဲ့အတွက်ကြောင့် Juventus ကရောသူ့ဘက်ကရောအဆင်မပြေလို့တူရီကလပ်အသင်းမှာနောက်ထပ်တရားဒီဆက်ကစားမှာပါတခါ Watford အသင်းကလည်းကစားမတွေကိုရှင်းထုတ်နေတဲ့အချိန်သူတို့အနေနဲ့တန်းဆင်းသွားရတဲ့အတွက်ကြောင့်သူတို့ရဲ့ကစားမတွေတော်တော်များများထွက်သွားတဲ့အချိန်မှာတိုက်စစ်မှု Danny Welbeck ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာဝင်ပြုလိုက်တဲ့ Danny Welbeck ကို Watford အနေနဲ့ release လုပ်လိုက်တဲ့သဘောပြထွက်ခွာခွင့်ပေးလိုက်တဲ့အတွက်ကြောင့်သူစိတ်ကြိုက်တဲ့ကလပ်အသင်းကိုပြောင်းရွှေ့ခွင့်ကိုပေးလိုက်တာပါ Leeds United ကလည်းပြီးခဲ့တဲ့အပြောင်းရွှေ့ဈေးကွက်တွင်မှာကစားမတွေတော်တော်လေးကိုဝယ်ယူခဲ့တယ်အဓိက Leeds ကလာမယ့်ရာသီမှာဥရောပဝင်ခွင့်ဖြစ်ပြီးအတိုင်းအတာတစ်ခုတည်းသူတို့အဆင့်တန်းရောက်ဖို့အတွက် Marcelo Bielsa ရဲ့အသင်းကကြိုးပမ်းတဲ့အချိန်ပြောင်းရွှေ့ဈေးကွက်ပိတ်ခန့်ဒီမှာRans အသင်းရဲ့ကစားမဖြစ်တဲ့ Rafinha ကိုခေါ်လိုက်နိုင်တဲ့ပေါင်18တန်းထိပေးပြီးခေါ်လိုက်နိုင်တဲ့အတွက် Marcelo Bielsa အနေနဲ့ခြေနှက်နေတဲ့ဒီကစားမကတိုက်စစ်မှုဖြစ်ကစားနိုင်သလိုလိုအပ်ရင်တောင်ပန်ကစားမဖြစ်လဲကစားနိုင်တဲ့အတွက်ဒီနေ့ရာသီမှာ Leeds United အတွက်ဘယ်လောက်ထိခြေစွမ်းပြမလဲစောင့်ကြည့်ရမှာပါ Arsenal အသင်းကတော့ Thomas Partey ကိုခေါ်လိုက်တဲ့အတွက် Atletico Madrid အသင်းရဲ့နီးပြ Diego Simeone ကတော်တော်ကိုစိတ်ပြတ်နေတယ်အဓိကပြောင်းရွှေ့ဈေးကွက်ပိတ်ခန့်ဒီ35မိနစ်အလိုလောက်မှာ Atletico Madrid ကို Arsenal ကအသီးပေးခဲ့တယ်ဆိုတဲ့အကြောင်းကိုသူဒေါသထွက်နေတာသူတို့အနေနဲ့ဒီကစားမအသစ်ကိုခေါ်ယူဖို့အချိန်လုံးဝမရတော့တဲ့အတွက်တော်ကိုဒေါသထွက်နေပြီး Atletico Madrid ကဘာဖြစ်မှ Arsenal ရဲ့လုပ်ရဟာဘလို့စကလုံးနဲ့ရှာပြီးတော့ပြစ်တင်ဝေဖန်ရမှန်းတောင်မသိတော့ဘူးဆိုပြီးတော့ Diego Simeone ကတော့တော်တော်လေးကိုဒေါသထွက်နေတာပါ Thomas Partey ကို Arsenal အသင်းက La Liga ကိုဓာတ်ရိုက်ဆက်သွယ်ပြီးတော့
သူ့ရဲ့ရော်ကြီးစာချုပ်ဖြစ်တဲ့ယူရိုတန်း90ပေါင်45တန်းကိုပေးပြီးခေါ်ခဲ့တာပါတစ်ချိန်တည်းမှာပဲအာဆနယ်အသင်းဟာပရီးမီးယားလိပြိုင်ပွဲမှာကစားမ25ယောက်ပတ်ပုံတင်ရတော့မယ့်အချိန်တစ်ချိန်တည်းမှာထွက်သွားတဲ့ကစားမတွေကလည်းမထွက်သွားတဲ့အချိန်ဆီယာကလပ်စ်နဲ့တိုမူစတာဖီတို့ဆိုခရာတီတို့အပြင်ကစားမတွေတော်တော်များများအသင်းမှာမထွက်သွားတဲ့အတွက်သူတို့အနေနဲ့ပတ်ပုံ25ယောက်ကိုအသစ်ပြန်တင်ရမယ့်အခါမှာပုံမှန်ကစားခွင့်မရတဲ့အိုဇေးတယောက်ကိုထုတ်ပယ်သွားပွဲရှိတယ်အိုဇေးအပါဝင်နောက်ခံလူတယောက်ကိုအာဆနယ်ဘက်ကအာထက်တာကိုတိုင်ထားခဲ့ရမယ့်ပုံဆိုတော့တေးကြတဲ့အဲ့ကစားမတွေမပါဘူးဆိုရင်သူတို့ကပရီးမီးယားလိပွဲတွေမှာကစားခွင့်မရတဲ့အတွက်25ယောက်စီးမှာအာဆနယ်အသင်းအနေနဲ့နည်းနည်းလေးဒုက္ခရောက်နေတယ်မီကယ်အာထက်တာကအိုဇေးကိုပရီးမီးယားလိရဲ့လူစင်းကနေထုတ်ပယ်သွားနိုင်ပွဲရှိတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားပါတယ်ပရီးမီးယားလိရဲ့ rule ကအောက်တိုဘာ20ရက်နေ့မှာနောက်ဆုံးအစည်းသွင်းရမှာတစ်ချိန်တည်းမှာ Chelsea အသင်းကနေအသင်းကထွက်ခွာသွားဖို့အခွင့်အရေးမရခဲ့တဲ့ဂိုးသမားခပ်ပါရီဇာဘလာကာကဘာပြောလဲဆိုတော့သူ့အနေနဲ့ Chelsea အသင်းမှာပုံမှန်နေရာတနေရာရဖို့သူကြိုးပမ်းသွားပြီးတော့ Chelsea အသင်းရဲ့နံပါတ်1နေရာအဖြစ်ပြန်လည်ရရှိအောင်ကြိုးစားသွားမယ်လို့ဆိုတဲ့ယုံကြည်မှုအပြည့်ရှိကြောင်း Chelsea ရဲ့နံပါတ်1လမ်းပတ်ရဲ့နံပါတ်1ဂိုးသမားတစ်ယောက်ဖြစ်ဖို့လက်ရှိဖြစ်ပွားနေတဲ့ပြဿနာအားလုံးအတွက်သူ့ပေါ်ကိုတန်တရားတွေအားလုံးကိုသူကြော်လွှားနိုင်ပြီးတော့ပုံမှန်နံပါတ်1နေရာရဖို့သူ့အနေနဲ့ယုံကြည်မှုအပြည့်ရှိတဲ့အတွက်Chelsea ကနေထွက်ခွာခြင်းမရှိဘဲဒီအသင်းမှာဆက်နေခဲ့တယ်လို့ဆိုခဲ့တာပါ Chelsea ရဲ့နီးပြလမ်းပတ်ကတော့အခုလောဆယ်မှာကာလန်ဟာဆန်အဒဝိုက်ကိုကလပ်အသင်းအနေနဲ့သူ့ကိုဆက်ထိန်းထားတဲ့အချိန်မှာသူ့အနေနဲ့ဒီတက်ပူကောင်းတဲ့ခြေစွမ်းမျိုးပြသရမယ်လို့ဆိုပါတယ်ဆာရီလက်ထက်မှာခြေစွမ်းအတိုင်းအတာတစ်ခုထိပြခဲ့ပေမဲ့ပြီးခဲ့တဲ့ရာသီလမ်းပတ်ရဲ့အသင်းမှာခြေစွမ်းမပြနိုင်ဘူးအခုဒီနေ့ရာသီအစောပိုင်းမှာလည်းခြေစွမ်းရုံးကန်ရင်မှဟိုတနေ့ကကစားခဲ့တဲ့ပွဲမှာတော့သူ့ရဲ့ခြေစွမ်းပိုင်းမဆိုးလာပေမဲ့လမ်းပတ်ကတော့ဟာဆန်အဒဝိုက်အနေနဲ့ဒီတက်ပိုတိုးတက်တဲ့ခြေစွမ်းမျိုးပြရမယ်ဆိုပြီးတော့သုံးဝကိုသတိပေးထားတာပါလီဗာပူးတင်းရဲ့ကွင်းလေကစားမယာနန်ရှကီရီကတော့အခု Nation League ကစားဖို့ပြန်ရောက်နေတဲ့အချိန်မှာသူ့အနေနဲ့ကိုဗစ်ရောဂါဖြစ်နေတယ်ဆိုပြီးတော့ confirm လုပ်ခြင်းခံရတဲ့အတွက်လီဗာပူးအသင်းကယာနန်ရှကီရီကိုနောက်ထပ်ဆုံးရှုံးရတော့မှာပါအခုလောလောဆယ်မှာဆာဒီယိုမာနီလည်းဖြစ်နေတယ်တီယာဂိုအကန်တာလည်းဖြစ်နေတဲ့အချိန်ယာနန်ရှကီရီပါဖြစ်တဲ့အခါလီဗာပူးအတွက်နောက်ထပ်ကစားမတစ်ယောက်ကိုဗစ်ထပ်ပြီးတော့ဖြစ်သွားတဲ့အတွက်သူတို့အနေနဲ့တိုင်းတာတစ်ခုဒီခက်ခဲတွေ့သွားတယ်ဗျမန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့ကလပ်သင်းဘက်က65တန်းထိပေးပြီးတော့ခေါ်ယူခဲ့တဲ့နောက်ခံလူရူဘင်ဒိုင်ယက်စ်အနေနဲ့အင်္ဂလန်မှာအသားကျဖို့အချိန်တိုင်းတာတစ်ခုလိုအပ်မယ်လို့ဆိုလိုက်ပါတယ်ဘင်ဖီကာရဲ့23နှစ်ရွယ်နောက်ခံလူဟောင်းကစီးတီးကိုရောက်လာပြီးတဲ့အချိန်သူ့ရဲ့ပထမဆုံးပွဲမှာလီစ်ယူနိုက်တက်ပွဲမှာပါဝင်ကစားခဲ့တယ်ဒါပေမဲ့အင်္ဂလန်ဘောလုံးလောကမှာအသားကျဖို့အတွက်သူ့အနေနဲ့အချိန်တိုင်းတာတစ်ခုထိလိုအပ်ကြောင်းနဲ့သူနဲ့လာပို့ရဲ့အတွဲဟာစီးတီးရဲ့အရေးပါတဲ့ခံစစ်အတွဲဖြစ်လိမ့်မယ်ဆိုပြီးတော့သူကတော့ပြောကြားထားပါတယ်နောက်မန်ချက်စတာယူနိုက်တက်အသင်းကနူယာတီပြောင်းရွှေ့ဈေးကွက်မှာစိတ်ပြက်စရာတွေနဲ့အဆုံးသတ်ရတဲ့အချိန်သူတို့အနေနဲ့ဂျီဒန်ဆန်ချိုကိုစောင်းရာတီအပြောင်းရွှေ့မှာပြန်လဲခေါ်ယူသွားဖို့ရှိတယ်လို့ဆိုပါတယ်ဆန်ချိုရဲ့အပြောင်းရွှေ့ကိုနူယာတီတစ်လျှောက်လုံးတောင်းလျှောက်ခေါ်ယူဖို့ကမ်းလှမ်းခဲ့ပေမဲ့ဘရီရှာဒေါ်မန်ကရောင်းချလိုခြင်းမရှိတဲ့အတွက်ဇန်နဝါရီကာလအထိကိုသူတို့ဆက်ပြီးတော့ကြိုးပမ်းသွားမယ်လို့ဆိုတာပါမန်ချက်စတာယူနိုက်တက်ကိုအသစ်ရောက်ရှိလာတဲ့တိုက်စစ်မှုကြီးအက်ဒီဆင်ကဘာနီကလူငယ်ကစားမလေးမေဆန်ဂရင်းဝူကိုသူ့အနေနဲ့တိုက်စစ်ပိုင်းနဲ့ပတ်သက်တဲ့လိုအပ်ချက်တွေကိုသူတင်ကြားပေးသွားဖို့ရှိနေတာပါကဘာနီဟာယူနိုက်တက်အတွက်ကျိုးနံပါတ်9ကိုဝစ်ဆင်မှာဖြစ်ပါတယ်တခါ AC မီလန်အသင်းကလည်းသူတို့အတွက်အရေးပါတဲ့ကစားမ2ယောက်ဖြစ်တဲ့ဂိုသမာဒူနာရူမာနဲ့ကွင်းလေကစားမချာနာလိုလူတို့2ယောက်ကိုတက်တန်းတိုးဖို့လုပ်နေတယ်ဒီကစားမ2ယောက်စလုံးက2021ခုနှစ်မှာစာချုပ်တက်တန်းကုန်မယ် AC မီလန်ဘက်ကသူတို့ကိုဆက်ရှိဖို့ကြိုးပမ်းနေတဲ့အချိန်မှာသူတို့ကိုတက်တန်းတိုးဖို့ကလပ်တင်းဘက်ကယုံကြည်မှုအပြည့်ရှိနေတာပါဘရီရှာဒေါ်မန်ကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရထားတဲ့မာဒီယိုဂိုဇယ်ကအသင်းရှာလို့မတွေ့သေးဘူးအခုလောလောဆယ်ဟာတာဘာလင်နဲ့သူဆက်ပြီးဆွေးနွေးနေတယ်ဆိုပေမဲ့သူ့အနေနဲ့ဟာတာဘာလင်ကိုပြောင်းရွှေ့ခွင့်ရမလားဆိုတာတော့သူစောင့်ကြည့်လျက်ရှိနေတုန်းဖြစ်တယ်လို့ဆိုပါတယ်ထော်တနမ်ဟော့စပါကလည်းအခုအပြောင်းရွှေ့ဈေးကွက်ပိတ်သွားပေမဲ့ဆွမ်စီအသင်းရဲ့နောက်ခံလူဂျိုးရိုဒန်ဆိုတဲ့ကစားမကိုဆက်ပြီးကြိုးပမ်းနေတယ်အဓိကအင်္ဂလန်နဲ့နိုင်ငံတကာ International Premier League Transfer တွေပိတ်သွားတယ်နိုင်ငံတကာ Transfer တွေပိတ်သွားပေမဲ့ဒီ Championship Transfer ကပိတ်ဖို့10ရက်လိုသေးတယ်အဲ့အတွက်ကြောင့် Spurs ဘက်ကဒီ Swansea ကစားမကိုခေါ်ဖို့လုပ်နေတာပါအဲ့ပြောင်းရွှေ့မှာ Swansea က18တန်းတောင်းထားပေမဲ့ Tottenham Hotspur က9တန်းပဲပေးတဲ့အတွက်ကြောင့်သူတို့အနေနဲ့ခက်ခဲနေတဲ့အောက်တိုဘာ16ရက်နေ့မတိုင်မီမှာ Spurs ဘက်ကအဲ့ကစားမကိုအရခေါ်ယူဖို့လိုအပ်နေတာပါတခါ Inter Milan အသင်းကလည်းတိုက်စစ်မှု Lautaro Martinez ကို Barcelona အပါအဝင်ထိတ်တန်းအသင်းတွေရဲ့ရန်ကကင်းဝေးအောင်လို့စာချုပ်သစ်ချုပ်ဆိုဖို့ကမ်းလှမ်းထားတယ်။ဘာဆိုနာအသင်းကခေါ်ဖို့အချိန်ချင်းကမ်းလှမ်းခဲ့တယ်လို့မန်ချက်စတာစီးတီးတို့ဘာလို့ကမ်းလှမ်းထားတဲ့ဂျာကအင်တာမီလန်အသင်းကသူ့ကိုတက်တန်းတိုးမယ်။လက်ရှိမှာသူ့ရဲ့တက်တန်းက
2023နှစ်ထိရှိပေမဲ့သူ့ကိုနောက်ထပ်2နှစ်ထပ်တိုးပြီး2025ထိရှိမဲ့စာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်ဒါကအပြောင်းရွှေ့ရဲ့ဘောလုံးသတင်းတွေနဲ့စိတ်ဝင်စားစရာဒါအပြင်အင်္ဂလန်လက်ရွေးစီအသင်းကိုရွေးချယ်ခံရတဲ့ Chelsea တိုက်စစ်မှုထားပြီး Abraham ဘန်ချေဝဲနဲ့ Jadon Sancho တို့3ယောက်ကဒီ Wales နဲ့ကံမဲ့National Team ခြေစမ်းပွဲကိုပါဝင်ခွင့်မရတော့ဘူးအဓိကထာမီအဗရာဟမ်ရဲ့23နှစ်ပြည့်မွေးနေ့မှာရောက်20လောက်ပါဝင်တဲ့ပါတီတစ်ခုကိုလန်ဒန်မြို့မှာလုပ်ခဲ့တဲ့အချိန်ဂျီဒန်ဆန်ချိုလည်းတက်ခဲ့တယ်ဘန်ချီဝဲလည်းတက်ခဲ့တဲ့အတွက်ကလပ်တင်းကရော UK အစိုးရကချမှတ်ထားတဲ့ကိုဗစ်စီကံရူကိုဖောက်ဖျက်ခဲ့တဲ့အတွက်သူတို့3ယောက်ကိုပြစ်ဒဏ်ချဖို့စီစဉ်တယ်လို့ FA ကလည်းပြစ်ဒဏ်ချဖို့စီစဉ်နေတယ်ဂါရက်ဆော့ကစ်အနေနဲ့ဟိုဒလောကမေဆန်ဂွင်းဝူနဲ့ Phil Foden တို့ဖြစ်ပြီးတဲ့အချိန်နောက်ထပ်အင်္ဂလိပ်ကစားမ3ယောက်ထပ်ဖြစ်တဲ့ပေါ်သူ့အနေနဲ့စိတ်ပြတ်နေတယ်ဆိုတော့အင်္ဂလိပ်ကစားမတွေရဲ့စီကံပိုင်းဆိုင်ရာကိုသူ့အနေနဲ့တင်းတင်းကြပ်ကြပ်ကင်တွယ်သွားမယ်လို့ဆိုပါတယ်ဒါကအားကစားသတင်းတွေအကြောင်းပေါ့ဒါအပြင်ကျွန်တော်တို့ရဲ့မြန်မာဂုံဆောင်အောင်လာအန်ဆန်ကတော့အောက်တိုဘာ30ရက်နေ့မှာ1 Championship Champion တရပူကာကွယ်ပွဲကိုထိုးသက်ဖို့ရှိပါတယ်အဲ့ပွဲကတော့သူ့ရဲ့လက်ရှိ Light Heavyweight Champion ဆုဆိုတာထက် Middleweight Champion ဆုကာကွယ်ပွဲအဖြစ် Netherlands Fighter D Rider နဲ့ထိုးရမှာပါ Rainier D Rider ဟာ1 Championship မှာရှုံးပွဲလုံးဝမရှိထားလို့အောင်လာကိုချုပ်ကွက်တွေနဲ့အနိုင်ယူမယ်ဆိုပြီးကြုံဝါထားသူလည်းဖြစ်ပါတယ်စင်ကာပူနိုင်ငံမှာအောက်တိုဘာ30ရက်နေ့မှာကျင်းပမှာဖြစ်ပြီးတော့အောင်လာအန်ဆန်ရဲ့ Middleweight Champion ကာကွယ်ပွဲအပါအဝင် Champion လူပွဲ၄ပွဲနဲ့စိတ်ဝင်စားစရာသူတို့ကျင်းပဖို့ရှိတယ်အောင်လာကတော့ယုံကြည်မှုအပြည့်ရှိနေပြီးလေလုံးကြီးနေတဲ့ Rainier D Rider ကိုသူ့အနေနဲ့လွယ်ကူကူပဲထိုးတက်ပြီးတော့အနိုင်ယူသွားပြီးမြမဂုံဆောင်ထပ်ပြီးစွမ်းဆောင်ပေးမယ်လို့ဆိုထားပါတယ်ဆိုတော့အောက်တိုဘာ30ရက်နေ့စင်ကာပူနိုင်ငံမှာကျင်းပမှာဖြစ်တဲ့ One Championship မှာအောင်လာအန်ဆန်ရဲ့စိတ်ဝင်စားစရာChampion Middleweight ကာကွယ်ပွဲကိုဆက်ပြီးကြည့်အောင်ပါပရိသတ်တွေကရောဘယ်လိုမျိုးမြင်ကြလဲကိုမန့်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်လည်းဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်